အားလုံးပဲမင်္ဂလာပါသင်ခုံဒီပြင်ဟာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ဒေါ်မင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ဒီမီလီဆက်နဲ့ပတ်သက်ပြီးတော့မှာပေါ့နော်အနေငယ်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဒါဒီမီလီဆက်အသုံးပြုဖို့မတော်ခင်လေးမှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲဆိုရှင်စလိုက်ရအောင်ကဲပါခင်ဗျာဒါကတော့ကျွန်တော် flash sheet အသုံးပြုနေတဲ့ mini set ပေါ့နော်ဒီကောင်ကကျွန်တော်ကတော့ဒီ set ကိုအထွေထူးလောက်တာတော့သိမရှိဘူးဒါပေမဲ့ကျွန်တော်ပါလေးလောက်လဲဆိုရင်ကျွန်တော်အပေါက်တွေဖောက်တာဥမာ keyway ဒီ shop တွေမှာ key line for တဲ့ဟာတွေပေါ့နော်ပြီးလို့ရှင်တန်ပြားတွေကိုဥမာ20ပဲကို18စားပေးတာတို့အဲ့လိုမျိုးဟာတွေကိုတော့ကျွန်တော်အထူးသဖြင့်လုပ်တာများပါတယ်ဒီကောင်ကတော့ကျွန်တော်တို့ဆက်ခွနဲ့ခလုတ်ဖြစ်ပါတယ်နံပါတ်1မှာထားရင်တော့ဒါပုံမှန်ဆက်နှိုးတဲ့ဒါပုံမှန်လှည့်တဲ့ဟာဖြစ်တယ်ပေါ့နော်ဒီကောင်ကျတော့ဒီမှာတော့ကျွန်တော်အနှေးနဲ့မောင်းပြီးပြထားတာဖြစ်ပါတယ်ဟုတ်ပြီအားဆိုရှင်ဒါကျွန်တော်တို့ဆက်ပြန်ရက်သွားတာပြန်ရက်လိုက်လို့ရှိရင်အလဲတဲ့ထားတာပြီးရှင်ကျွန်တော်နံပါတ်2ကိုထပ်ပြီးတော့ပြန်ထည့်ခြင်းဒီကောင်ကြတော့ကျွန်တော်ပြောင်းပြန်လှည့်တယ်ပေါ့နော်ဥမာကျွန်တော်တို့ကအပေါက်ဖောက်တယ်ဥမာစကူအရစ်ပေါ့နော်အရစ်အပေါက်တွေဖောက်ပြီးလို့ရှင်အဲ့ဒီအရစ်အသွားကိုပြန်ထုတ်တဲ့အခါဒီမှာဆိုလို့ရှင်လည်းကျွန်တော်ဒီဟာကိုပြောင်းပြန်လှည့်ပြီးတော့မှထုတ်ပြီးဒါဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီတန်လေးကပါလဲဆိုဒီကောင်က break ပေါ့နော်ဒီကောင်က break ဖြစ်ပါတယ်ကျွန်တော်တို့ဒီဆက်တွေမောင်းလိုက်တယ်ဆက်မောင်းပြီးသွားလို့ရှိရင်ဒီဆက်မောင်းပြီးသွားလို့ရှိရင်ပေါ့နော်ဒီဟိုကဘာလဲအဲ့ဒီစူတော့ဂန်အတန်ကတော်တော်နဲ့ဘယ်လိုပြောမလဲရက်မရက်ဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါလေးနဲ့ပဲ break နဲ့ပဲတစ်ခါနဲ့ထိလိုက်တာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကောင်ဒီကြတော့ပေါ့နော်ရှေ့နောက်တို့ဒီ beta ဆွဲတာတွေကြတော့ကျွန်တော်အရင်keyway ခုတ်တဲ့ခုံနေပါလေကျွန်တော်မျှဖို့ပြီးသားဖြစ်ပါတယ်ပေါ့နော်ဒီကရှင်းနောက်တွေရွှေဒီဟာတွေဖြစ်ပါတယ်ဒီဘေးကဟာလေးနဲ့အတူတူပဲပေါ့နော်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ဒီဟာကဒီအောက်ကဟာကြတော့ဒါအပေါ်အောက်အပေါ်ပြကိုလုံးတဲ့ပစ္စည်းအနှိမ့်အောက်ကအပေါ်အရွယ်စားပုံမူတည်ပြီးတော့မှဒီအသွားနဲ့မှီအောင်ပေါ့နော်ကျွန်တော်တို့အနှိမ့်အမြင့်ကိုကျွန်တော်တို့ချိန်ပြတာဖြစ်ပါတယ်ဒီကောင်လေးကြတော့ဆက်ခုံမလှုပ်အောင်မခအောင်ပေါ့နော်ထိမ့်ပြီးတဲ့တော့တွေဖြစ်ပါတယ်ပေါ့နော်အဲကောင်လေးကြက်လိုက်လို့ရှိရင်ဒီကောင်လေးကဒီဆက်ကမခဘူးပေါ့နော်မရမ်းတော့ဘူးငြိမ်သွားတာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ကဒီကောင်လေးကိုဖြုတ်တဲ့ပုံစံလေးကိုပြပေးပါပါတယ်ဒီကောင်ကျတော့ကျွန်တော်အရင်စူးသွားတွေပါဖောက်တာအပေါက်လေးဖောက်တဲ့နေရာတွေမှာသုံးတဲ့ဟာပေါ့နော်အတိကတော့ဒီကောင်ကပဲအလုပ်လုပ်တာပေါ့နော်ဒီကောင်လေးနဲ့ပဲလုပ်ရတာဖြစ်ပါတယ်ဒီနေရာနဲ့ပဲဟုတ်ပြီအားဆိုကျွန်တော်ဒီကောင်ကိုအရင်ဆုံးဖြုတ်တယ်ကိုရှင်သူ့ရဲ့ shop ကိုဒီချက်တဲ့ clip လေးပေါ့နော်ဒီကောင်ကျတော့ site အစုံရှိတယ်ပေါ့နော်ဒီကောင်ကတော့ဝယ်လို့ရတယ်အကောင်လေးတွေလည်းကျွန်တော်မှာတော့ဒီမှာ site အစုံဒါမျိုးလေးအစုံရှိရပေါ့နော်အပေါက် site အစုံကျွန်တော်သုံးလို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီကောင်ကိုဖြုတ်မယ်ကျွန်တော်ဘာကြောင့်ဒီကောင်ကိုဖြုတ်မလဲဆိုတာခဏချက်ပြောပြမယ်ဒီကောင်ကိုဖြုတ်မယ်ဆိုရှင်ကျွန်တော်ဒီမှာပေါ့နော်မော်တာအထက်မှာပါတဲ့ဟာကိုကျွန်တော်တို့ဖြုတ်ရမှာဖြစ်ပါတယ်အဲ့ကောင်ဖြုတ်သွားလို့ရှင်ဒီကျွန်တော်ဒီအသွားကိုတတ်မယ်ပေါ့နော်ဒီကအသွားမှာကျတော့အထက်ထဲမှာစကူရင်းလေးတွေပါတယ်အကောင်လေးနဲ့ပဲကျွန်တော်တို့ဒီထဲထည့်မယ်ပြီးတော့ပေါ့နော်အသုံးပြမှာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်ဒီကောင်ဖြုတ်မယ်ဟုတ်ပြီအားဆိုရင်ကျွန်တော်အကောင်ဖြုတ်မယ်ဆိုရင်စောစောကျွန်တော်အပေါ်မှာမြင်ရတဲ့အဟာကိုကျွန်တော်ခွာလေးနဲ့ပေါ့နော်ဒီကောင်ကိုလှည့်ပေးရမှာဖြစ်ပါတယ်ကောလာကြောင်းလဲဆိုရင်ဒီကောင်နဲ့စကူကြက်ထားတာဆိုတော့ပြီးလို့ရှိရင်နည်းနည်းလေးထုပေးမယ်အားဆိုရင်ကျွန်တော်ဒီအောက်ကဟာကစကူကွာသွားပြီဆိုတော့ကျွန်တော်တို့တတရပဲကျွန်တော်လှည့်ပြီးတော့မှထုတ်လို့ရတာဖြစ်ပါတယ်ဟုတ်ပြီဒါကတော့စောစောကကျွန်တော်ပြထားတဲ့ ဒီ
ဒီအသွားနဲ့ပုံစံချင်းတူပဲပေါ့နော်ဒီရဲ့စကူအပေါက်ပါတယ်ပေါ့နော်ဒီမှာထည့်တယ်ဟုတ်ပါပြီအောင်ဆိုရင်ကျွန်တော်တို့ဒီကောင်ကိုထည့်မယ်ဒီကောင်ထည့်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒါတော့ကျွန်တော်တို့ခိုင်အောင်လို့ကျွန်တော်တို့ကြက်ရမယ်ပေါ့နော်ဒီကောင်ဘာလို့ကျွန်တော်ကြက်လဲဒီကောင်ကိုဘာကြောင့်အသုံးပြုတယ်လဲဆိုရှင်ကျွန်တော်တို့ဒီခီးတွေပေါ့နော်ဥပမာကီးအကြီးကြီးတွေဥပမာ25ခီးကို22လုံးချင်တယ်တို့ဘာလို့ဆိုရှင်လဲဒီဟာနဲ့ပဲဒီအသွားနဲ့ပဲကျွန်တော်တို့ဖြတ်ပေးရပေါ့နော်ဥပမာဒီလိုမျက်နှာပြင်တွေပေါ့အဲ့ဒီမျက်နှာပြင်တွေကိုညီအောင်ဖြတ်တဲ့အခါတွေမှာအဲ့ဒီအသွားမျိုးလေးနဲ့ပဲကျွန်တော်ဖြတ်တာဖြစ်ပါတယ်လို့ဒီကောင်ကတော့ကျွန်တော်တို့အောက်ကိုနှိမ့်တဲ့ဟာတွေဖြစ်ပါတယ်ဒါကျွန်တော်တို့အသုံးပြုတဲ့ပုံစံပေါ့နော်ဒီတော့ဒီထိပဲရောက်တယ်ပေါ့နော်အဲ့ဒါကိုအသွားဆုံးဆိုရင်ကျွန်တော်ဒီကောင်လေးနဲ့တော့ကင်ပြီပေါ့နော်ဒီကောင်ကျတော့ဖြည့်ရလို့ရှင်ဒီကောင်တော့ခတ်ပြီးသားဖြစ်သွားပြီပေါ့နော်အားစားကြလို့ရှင်အကောင်ကမလှုပ်တော့ငြိမ်သွားလို့ရှင်အဲ့ဒီဟာကိုပဲကျွန်တော်တို့အောက်ကနေစက်ကိုမပြီးတော့မှအထီယူပြီးတော့မှကျွန်တော်တို့လိုချင်တဲ့ခီးတွေပါစားတဲ့အခါတွေမှာအသုံးပြုတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်လုပ်ချင်တယ်ဆိုရင်အောက်ကိုပြန်နှိမ့်မယ်ပြီးရင်ပေါ်ပြနေပါတော့ဒီကောင်3ဒီညနေပြင်ကိုဖြတ်တဲ့အခါတွေမှာအသုံးပြုတဲ့ဟာကိုကျွန်တော်ပြပေးတာဖြစ်ပါတယ်ဥပမာကျွန်တော်ဒီလိုပုံစံမျိုးတွေပေါ့နော်ဒီလို shape တွေကိုစားတဲ့အခါတွေမှာလို့အသုံးပြုတဲ့ပုံစံတွေဖြစ်ပါတယ်ဟုတ်ပြီကျွန်တော်အဲ့ဒါလေးကိုပြန်ဖြုတ်ပြီးတော့မှစောစောကဖြုတ်ထားတဲ့အတန်းလေးတွေကိုကျွန်တော်ပြန်ပြီးတော့သတ်ဆင်ပေးမယ်နော်ကျွန်တော်တောင်းပန်ပါတယ်ဒီလုတ်တဲ့နည်းတွေကဒီလိုမျိုးပြောပြရတာကတိတ်ပြီးတော့မှတော့နားလေရခက်တယ်ပေါ့နော်တကယ်လက်တွေ့လုတ်တာဘယ်ဒီအပြင်မှာတကယ်လုတ်တာကိုလက်တွေ့ကြည့်တဲ့အခါကြာမှာပဲဒါစိတ်ဝင်စားစရာကောင်းတယ်ပြီးလို့ရှိရင်နားလေတာလည်းလွယ်တယ်ပေါ့နော်ကျွန်တော်ဒီတိုင်းပြောပြတာကတချို့ညီကိုတွေအတွက်ဆိုလို့ရှိရင်တော့ဒါကနည်းနည်းလေးတော့အကောင်းရှုပ်စရာဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ကျွန်တော်ကောင်းကောင်းမရှင်းပြတတ်တာကိုလည်းနားလည်ပေးပါလို့ကျွန်တော်တောင်းပန်ချင်ပါတယ်ဟုတ်ပြီကျွန်တော်အဲ့ဒါလေးတွေကိုပြန်တက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဖြုတ်ထားတဲ့ဟာကိုကျွန်တော်ပြန်တက်မယ်ပြီးရင်အကောင့်လေးနဲ့ကျွန်တော်ကြက်ပြီးတော့ပေါ့နော်အဲ့လိုမျိုးမခါအောင်ပေါ့နော်မလို့ရှိရင်အဲ့ဒါကြက်တာမခိုင်လို့ရှိရင်တော့ဒီကောင်ကပြန်ပြီးတော့ဒီအပေါက်တွေဖောက်တဲ့အခါမှာအဆင်မပြေဖြစ်မှာပေါ့နော်ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်ဆန်းပြန်ပြီးတော့ပြန်လှည့်ကြည့်မယ်ပေါ့နော်ဒါအသွားငြိမ်သလားမငြိမ်လားကြည့်လို့ရတယ်ဟုတ်ပြီဆိုလို့ရှိရင်ဒီကောင်လေးကတော့ပြန်အဆင်ပြေသွားပြီပေါ့နော်ကျွန်တော်စောစောကဖြုတ်တဲ့ပုံစံလေးကပြန်ပြီးတော့ပုံမှန်ပြန်ဖြစ်သွားပါပြီဒါပြောင်းပြန်လှည့်ပြရတယ်ဟုတ်ပြီပိတ်မယ်ပြီးရင် break နဲ့ခံမယ် okay ဆိုလို့ရှိရင်ကျွန်တော်ဒီအဆင်ပြေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုဒီကောင်းကိုကြားလို့ရှိရင်ကျွန်တော်စောစောကပြောပြထားသလိုပဲဒီစူသွားလေးတွေနဲ့အသုံးပြုပြီးတော့မှအထူးသဖြင့်လုပ်တဲ့ဒီ gam ဖြစ်တယ်ပေါ့နော်ဒီကောင်ဖောက်တံဖြစ်ပါတယ်လို့ဒီပုံစံတွေကအရင်ဗီဒီယိုတွေမှာလည်းကျွန်တော်အများကြီးလုပ်ပြပြီးသွားပြီပေါ့နော်ပေါက်ဖောက်တဲ့ဟာတွေစကူအရင်ဒီဖောက်တဲ့ပုံစံမျိုးတွေပေါ့နော်ကျွန်တော်အများကြီးဗီဒီယိုမှာကျွန်တော်ပြပြီးသွားဖြစ်ပါတယ်ကြည့်ကြည့်နေဆိုရှင်တော့ကျွန်တော် channel ထဲမှာဝင်ပြီးတော့မှလေ့လာလို့ရတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့နောက်ထပ်ဒီ level view ရဆိုလို့ရှိရင်ဒီမှာအပေါ်မှာကနန်းနေပါတယ်ပေါ့နော်ဒါသူ့ရဲ့ gear chain နဲ့အပေါ်ဒီသူ့ရဲ့ဒီမြန်နှုံးတွေပေါ့နော် chain တွေဟာတွေဖြစ်ပါတယ်ဒီမှာ4160 416ကနေ3500အထိလဲလို့ရပေးတယ်ဒီကောင်ကကျွန်တော်အနှိမ့်ဆုံးပေါ့နော်50 430ကိုမှကျွန်တော်ထားပြီးတော့မှအခုကတော့ကျွန်တော် gear အနှေးနဲ့ဒီ hand wheel ကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီလှဲလို့ရတာပေါ့နော်
ကျွန်တော်အနေဆုံးကိုထားပြီးတော့မှဒီဘူးပေါ့နော်ဒီမှာ low ဆိုတော့ရပါတယ်အဲ့ဒီမှာထားပြီးတော့မှကျွန်တော်ဒီမှာဒီဘက်မှာလည်းဒီကောင်ကိုဒီမှာပေါ့နော်အနေဘက်မှာထားတယ်ဒီဘက်ကျတော့ height ပေါ့နော်အမြင့်နဲ့အနေဆိုတာဒီဘက်မှာဒီကပဲကျွန်တော်အဲ့ဒီအမြင့်ဒီကအနှင်းအမြန်ကိုချိန်ပေးတာဖြစ်ပါတယ်ဒီဘက်ကိုဆိုလို့ရှိရင်ဒါက height ပေါ့နော်အမြင့်ကီယာအမြင့်ဖြစ်ပါတယ်နော်ကီယာအမြင့်ဆိုလို့ရှိရင်ဒီမှာ height လို့ရေးထားတဲ့ဟာပါတယ်အဲ့ဒီဟာကိုဘက်ကိုလှည့်မယ်ဒီအနေဆိုလို့ရှိရင်ကီယာအနှင်းကိုနဲ့လှုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော် low ဘက်ကိုပေါ့နော် low အဲ့ဒီဘက်ကိုကျွန်တော်တို့လှည့်ပေးမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါကတော့ကျွန်တော်ဂီယာအနှင်းအမြန်ကိုလှုပ်တဲ့အခါမှာသုံးတဲ့ဖြစ်ပါတယ်ဒီမှာကျွန်တော်လှည့်ကြည့်မယ်ပေါ့နော်ဆက်လှည့်ကြည့်တဲ့အခါမှာကျွန်တော်ဒီကောင်ကဘယ်လောက်ထိအောင်မြန်နှုန်းကျွန်တော်နံပါတ်ကဒီမှာတေးလေးပဲနော်50 430ပေါ်မှာထားတဲ့ဟာတော့မှသူနော်ဒီမှာလှည့်တာတော့မမြင်ရဘူးနော်တော်တော်လေးမြန်တာပေါ့နော်ဒီကောင်ကြတော့အဲ့ဒီထက်ကြီးတဲ့ဒီအဲ့ဒီထက်မြန်တဲ့ဒီနံပါတ်တွေကိုရွေးမယ်ဆိုလို့ရှိရင်တော့ဘယ်လောက်တောင်မြန်မလဲပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနံပါတ်လေးတွေကိုကြည့်ပြီးတော့ကျွန်တော်လိုသလိုမြန်နှုန်းတွေကိုချိန်လို့ရတယ်ဆိုတာကိုပြောပြပေးတာဖြစ်ပါတယ်အဲ့လိုမြန်နှုန်းတွေကိုလှည့်ကြည့်နေဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ hand wheel ပါတယ်ဒီ hand wheel လေးနဲ့ကျွန်တော်လှည့်ပြီးတော့မှကျွန်တော်တို့နံပါတ်တွေကိုချိန်လို့ရတာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကနံပါတ်1မှာလှည့်ပေးထားတယ်ဒီမှာဒီ height ကိုကျွန်တော်တို့ပြောင်းလို့ရှိရင်နံပါတ်2မှာပဲကျွန်တော်တို့လှည့်ပေးရတယ်ပေါ့နော်ဒီတစ်ခုလေးတတိထားစီခြင်းနဲ့နံပါတ်2ကိုကပုံမှာဖြစ်တယ် height ကိုရွှေ့လို့ရှိရင်နံပါတ်2မှာပဲလှည့်ပြီးဒါကျွန်တော်တို့လှည့်ပေးရမှာဖြစ်ပါတယ်စက်ကိုပေါ့နော်ဟုတ်ပြီဒီကောင်လေးတွေကဘာလဲဆိုလို့ရှိရင်ဒီနံပါတ်လေးတွေကဒီစက်အုံကိုခုံးတဲ့ပြီးလို့ရှိရင်အဲ့လိုလှန်ပြီးတော့သုံးတဲ့ဟာတွေမှာဒီကောင်စက်ကိုကျွန်တော်တို့စောင်းမလားဒီဘယ်လိုပုံစံလုပ်မလဲဆိုတာဒီစက်အုံကိုကျွန်တော်ခုံးအခွက်တွေကျွန်တော်ဒီကောင်လှည့်လို့ရတယ်ပေါ့နော်ဒီစကူလေးတွေကိုဖြုတ်ပြီးတော့မှကျွန်တော်တို့ကြိုက်တယ်လို့သုံးလို့ရတယ်ဆိုတာကိုပြပြပေးချင်တာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုချင်းကျွန်တော်တို့ဒီကောင်လေးတွေကကျွန်တော်စောစောကပြောပြထားတဲ့အရာလေးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးတဲ့ဟာကတော့ကျွန်တော်ဒီအခြေခံသဘောတရားလေးပဲပေါ့နော်ဒီမီဒီဆက်အသုံးပြုပုံလေးကိုပြန်လည်ပြီးမျှဝေပေးတာဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မှမိတ်ဆွေတို့သိချင်တာတွေရှိရဆိုရှင်လည်းအောက်မှာ comment လေးတွေပေးခဲ့လို့ရပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုလို့ရှင်လည်းကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်နောက်ဗီဒီယိုမှာပြန်တွေ့မယ်